အားလုံးမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိတက်တဲ့အောင်းနဲ့မင်္ဂလာပါအခု Newcastle United အသင်းက Manchester City နဲ့ပွဲမှာဒါသူတို့နောက်ဆုံးမိနစ်မှာအသေးခွဲခံရလို့ဒါသူတို့အိမ်ခွဲမှာ City ကိုရှုံးသွားတယ်ဒါပေမဲ့အဲ့ပွဲမှာကျွန်တော်တော့ Newcastle ရဲ့ကွင်းလယ်မှာပေါ့လေဒါ Bruno Guimaraes ကိုတော်တော်လေးသဘောကျတယ်ဒါအမှန်တိုင်းပြောရင်ကျွန်တော် Arsenal နဲ့ကန်တဲ့ပွဲတော့ကသူ့တော်တော်လေးမုန်းတာပေါ့လေဒါပေမဲ့ဒီကို့ပွဲကိုခဏဖေထားလိုက်ဒီစားမားကဒါဘယ်လိုပြောမလဲကို့အသေးအနိုင်ရဖို့အတွက်ဆိုရင်ဘာမဆိုစူးစားကစားတဲ့ကစားမားတယောက်ဖြစ်ပြီးတော့ဒါတကယ်ကိုအယိုးကြည်ကြည်အေးခန်းခန်းအသေးအကြီးကစားတဲ့ကစားမားမျိုးပဲကျွန်တော်တို့အရင်တော့ရိုင်းဂိန်းလိုကစားမားမျိုးဗီယားရာလိုကစားမားမျိုးအသင်းတို့အသေးလေးပိတ်ဆက်တဲ့သူမျိုးဆိုတော့အခုညူကာဆယ်က26နှစ်အရွယ်ရှိတဲ့ဘရူနိုဂူမာရက်စ်ကိုသူတို့ကအခုလောလောဆယ်မှာရောင်းဖို့ပြင်ဆင်နေတယ် transfer football transfer ရဲ့ပေါ်ပြချက်အရဒါ Real Madrid အသင်းကလည်းလူချင်းနဲ့ Barcelona အသင်းကလည်းစိတ်ဝင်စားတယ် Paris Saint-Germain ကစိတ်ဝင်စားတယ် Newcastle ကတော့သူ့ကိုမရောမှုပေါ့ဗျာဒါပေမဲ့ဒီနွေရာသီဆိုရင်တော့သူ့ဘက်ကစဉ်းစားထားတယ်အဓိကကဘာလဲဆိုသူ့ရဲ့ FFP ပြဿနာကြောင့်ဒါ Newcastle က Bruno Guimaraes ကိုရောင်းချင်တယ်သူ့ရဲ့ယောကြီးစာချုပ်ကပေါင်105တန်ယူရိုဆိုတန်115တန်ပဝင်ခြင်းလောက်ရှိတယ်Bruno Guimaraes ရဲ့ quality နဲ့အခြေစွမ်းတွေကတော့ဒါဘယ်သိမ်းမဖြစ်ဖြစ်ဒါအမှန်တိုင်းပြောရင်ဗျာ Chelsea ဆိုလဲ Bruno Guimaraes ကအခုထားပါတော့ Chelsea က Anzo နဲ့ဒီ Kaiser တို့ရှိတော့ဒီ Bruno Guimaraes ကတော့မလိုဘောလေဒါ Man United ဆို Bruno Guimaraes လို့ကစားမမျိုးလိုတယ်ဒီစားမကဘာလဲဆိုတော့ဘောလုံးပွဲတစ်ပွဲကိုဒါသူ့နဲ့ပတ်သက်လို့တော့တော်တော်များများကသူ့မကြိုက်တဲ့လူများမှာဘာလို့ဆိုတော့ तू ကလူညစ်ဖြစ်တယ်ဒါဘယ်လိုပြောမလဲတိတ်ပြီးတော့သဘောမကျကြဘူးလေသူ့နဲ့ပတ်သက်ပြီးတော့ဒီစားမဟာတော်တော်လေးကြမ်းလဲကြမ်းနဲ့ညစ်လဲညစ်တယ်အဲ့အတွက်ကြောင့်မကြိုက်ပေမဲ့ကို့သူ့ကိုပိုင်ဆိုင်ထားတဲ့ကစားအသင်းဆိုရင်ကြိုက်ပါပဲဒါကျွန်တော်တို့ကစန့်ချစ်ပတ်အသင်းလို့မကြိုက်ဘူးဆိုပေမဲ့တကယ်တမ်းကျတော့ဒီစားမကဘောလုံးရှူတော့တစ်ခုတည်းကကြည့်မယ်ဆိုရင်အသင်းတို့ကတကယ်အားကိုးရတဲ့ကစားမပဲအဲ့ကစားမကတန်းတရာကတော့များတယ်လီယွန်ကခေါ်ကလေးကဈေးကြည့်လာတော့မှန်တယ်ဒါပေမဲ့ညူကာဆယ်ကနွေရာသီမှာရောင်းနိုင်တဲ့အချိန်မှာကို့ကလပ်ဆိုရင်မလိုချင်ကြဘူးနံပါတ်1ထော်တန်ကိုကြည့်မယ်ပစူးမကောင်းတာတော့မှန်တယ်ဘန်ထန်ကိုကောင်းတာမှန်တယ်ဒါပေမဲ့ဒီလိုမျိုးကစားမမျိုးကအသင်းတစ်သင်းမှလည်းလိုအပ်တယ်ဒါပေမဲ့တခုရှိတာပေါ့လေအန်ချ်သွားနေတဲ့ style of play နဲ့တော့ तू ကတိတ်တော့လည်းမအပ်ဆက်ဘူးဒါပေမဲ့ကျွန်တော်ကအဲ့လိုမျိုး aggressive ဆန်ပြီးတော့အသင်းတို့ကအသေးလေးကစားတဲ့ကစားမတွေကိုကြိုက်တော့ဒါ Spurs တို့လည်းကောင်းနိုင်တယ်တခါ Liverpool အသင်းကလည်းအဲ့လိုလူမျိုးလူတယ်ဘာလို့ဆို Liverpool မှာကအရင်တုန်းကဒီ Fabinho တို့final down တို့ Henderson တို့ကမမထန်ထန်ကစားတာအခုကောင်တွေကလုံးကငပြော့နေကြီးပဲဒါသူတို့ကွင်းလယ်ကိုကြည့်လို့ရှိရင်ဘယ်သူမှတိတ်မကြောက်ဘူးဗျာ quality player တွေရှိတာမှန်ပေမဲ့ဒီကစားမားတွေကွင်းလယ်တွေကိုပြိုင်ဘက်က scary မဖြစ်ဘူးဗျာ fear factor မရှိကြဘူးအဲ့တော့ Guimaraes က Liverpool လိုအသင်းမျိုးဝင်လဲစုဖြစ်မှာပဲဒါပါတော့ Liverpool ကတော့ Guimaraes ကအချမ်းပရန်ဖြစ်တဲ့ကြောင့်သူ့ထက်ပိုပြီးတော့ clever ဖြစ်တဲ့ intelligent ဖြစ်တဲ့ Joshua Kimmich လိုကစားမားမျိုးကတော့ပိုကောင်းတာဗောလေဒါပေမဲ့ကျွန်တော်ပြောချင်တာကအသင်းတော့ဆိုရင်ဘာမဆိုလုံရဲကန်ရဲတဲ့ကစားမမျိုးတွေကအသင်းတသင်းမှာရှိတဲ့ဒါအခုဒါလီဗာပူးဆိုလေစုဖြစ်တာမန်ချက်စတာစီးတီးက Kelvin Phillips ထွက်သွားရင်ဒီနေရာမှာကောင်းကောင်းအစားထိုးလို့ရတယ် Rodri ရှိတာမှန်ပေမဲ့ဒီ Bruno Guimaraes ရဲ့ World Rate နဲ့ကစားအားဒါ Newcastle ရဲ့တို့တပတ်ကို2သိန်းပေးထားတာနော်ဒီနေရာမှာ Arsenal ဆိုလေသဘောကျတာပဲ Chelsea ကတော့ခိုက်စေးလို့ရှိလို့မလို့ Man United ဆိုလေလိုတယ်ဒါ Cook ကလက်ကဒါပြောင်းရွှေ့ကြည့်ရလေဗျာတန်းတရာကကိုကတက်နိုင်တယ်ပဲထားတန်တရာကိုတတ်နိုင်နေခိုးခြင်းနဲ့တတ်နိုင်နေဆိုရင်တန်တရာပတ်ဝန်းကျင်နဲ့ရမယ်ဆိုဘရူနိုဂူမာရက်စ်ကိုလူချင်းကြလာတော်တော်များများကတော့အပြေပေးပါမယ်မကြိုက်ကြဘူးဒီကောင်လူညစ်ဘာညာနဲ့တော့ပြောကြမှာပဲဒါပေမဲ့တကယ်တမ်းဒီကစားမောက်ရရင်မဆိုးဘူးဗျတကယ်ကောင်းတယ်ကစားမဒါဂျူလင်တန်နဲ့သူနဲ့ကတကယ်ဒက်တီဝေါ်တွေအကုန်လုံးကိုသူတို့လောက်တာအဲ့ဒါကအသင်းမှာလေလူအပ်တယ်အဲ့လိုကစားမတခါကျတော့လေကိုကအပြဲခံကြီးပဲဖြစ်တာတဲ့ဆိုင်ကိုကလည်းဖြဲနိုင်တဲ့ကစားမမျိုးတွေရှိဖို့လိုတာပေါ့လေBruno Guimaraes ကို Newcastle ကလိုရာသီမှာတန်းတရာယူကြီးစာချုပ်ပြီးတဲ့သူကိုရောင်းထုတ်ဖို့စဉ်းစားနေတယ်လို့ဖော်ပြထားတယ်။ဘလုံးချစ်ပေးတတ်တယ်သူပြင်ပရီးမီးယားလိပေးတတ်တယ်မကြိုက်ကြဘူးလားဘလူးမြင်ကြလဲ။ Real Madrid ကိုသဘောကျလား။ Barcelona ကိုသဘောကျလား။ဒါဘလူးမြင်ကြလဲ။ဒါကိုမမဝင်ရောက်မှတ်ချက်ပြကြပါ။အားလုံးကျေးဇူးတင်ပါတယ်။